Hello everyone, right English Academy ရဲ့ Grammar Video Class တွေကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့အခြေကိုပါပေါ့နော် future tense လေးအကြောင်းပြောပြသွားမယ်။ဒီတော့ကကျွန်တော် present tense လေးအကြောင်းပြောပြီး past tense လေးအကြောင်းလည်းပြောပြီးအဲ့တော့ကျွန်တော် future tense လေးအလေးရောက်လာခဲ့ပြီပေါ့နော်။အရင်ဆုံး future simple အကြောင်းပြောမယ်။ future simple မှာဆိုရင်၃ပိုင်းခွဲလို့ရတယ်။ဘာတွေလဲဆိုရင် where going to present continuous tense အဲ့တော့အဲ့၃မျိုးလုံးကိုဘယ်လိုမျိုး future ပေါ့နော်အနာဂတ်မှာဖြစ်မဲ့အရာတွေလုပ်မဲ့အရာတွေနဲ့တွဲသုံးလဲဆိုတာကိုအတူတူကြည့်ကြည့်မယ်။အဲဆိုလို့ရှိရင်စာလိုက်ကြရအောင်။ပထမဆုံးကတော့ဝယ်ပေါ့ဒါကတော့ကျွန်တော်များများအကုန်လုံးကျွန်တော်သိရသိပြီးသားပေါ့တခုခုကိုလောက်တော့မယ်အနာဂတ်မှာလုံနိုင်မယ်ဖြစ်နိုင်မယ်ဆိုရင်ကျွန်တော်ဝယ်နဲ့တုံးတယ်ပေါ့နော်အဲဆိုရင် where plus verb 1 subject plus where plus verb 1 are you we they he she it ဘာပဲဖြစ်ဖြစ်ဝယ်နဲ့တုံးတယ်ရမယ်နော်အဲ့ဆိုပထမဦးဆုံး example လေးကြည့်ရအောင် master decision ဆိုမိချက်တွေကိုပြောတဲ့အခါမှာကျွန်တော် where plus verb 1အောင်တုံးပါတယ်တဲ့ example အနေနဲ့ဆိုလို့ရှိရင် I will call you tomorrow ငါမနေ့ကမင်းကိုဖုန်းခေါ်မယ်မနေ့ကဖုန်းခေါ်မယ်လို့သူဘာလုပ်ထားလဲဆိုဖြတ်ချက်ချထားလေအဲ့တော့ကျွန်တော် will plus verb 1 will call နောက်တစ်ခု I will have fried chicken ငါကြွကြော်စားမယ်လို့ဆိုပြီးတော့သူဘာလုပ်တာလဲဆိုဖြတ်ချက်ချထားတာအဲ့ဒါကိုပြောချင်တာဖြစ်တဲ့အတွက်ကျွန်တော် will plus verb 1 will have ရမယ်နော်အဲ့တော့ပထမဆုံးအနေနဲ့ဆိုဖြတ်ချက်တွေကိုပြောတဲ့အခါမှာကျွန်တော် will plus verb 1ကိုသုံးတယ်ဒါအနာဂတ်မှာလုပ်မှာပေါ့လောက်တော့မယ်ဖြစ်တော့မယ်ဆိုပြီးပြောတဲ့အခါပေါ့နော်အဲ့ဒါကိုသုံးတာနောက်ခု offers ကန့်လန့်ချက်တို့တရားကိုအကူအညီတစ်ခုခုပေးမယ်တစ်ခုခုလုပ်ပေးမယ်ဆိုပြီးကန့်လန့်တဲ့အခါမှာပြောရင်လည်းကျွန်တော် will plus verb 1ကိုသုံးပါတယ်ဒါဆိုရင် we will have you wash the dishes ငါတို့မင်းကိုကန်နေကိုစစ်ပေးမယ်လေငါတို့မင်းကိုကန်နေကိုစစ်ပေးမယ်ဒါဘာလုပ်လိုက်တာကန့်လန့်တာနော်အဲ့ဒါဖြစ်တဲ့အတွက်ကျွန်တော် will plus verb 1 will have ရမယ်နော်အခု I will drive you home ငါမျိုးအိမ်ကိုကားမောင်းပြီးလိုက်ပို့ပေးမယ်လေကားမောင်းပြီးလိုက်ပို့ပေးမယ်လို့ဘာလုပ်တာလဲ offer ပေးတာအကူအညီကိုကပေးမယ်ဆိုပြောတာအဲ့တော့ where plus verb 1 where drive ရမယ်နော်အဲ့တော့ကျွန်တော်နှစ်ခုပြောပြီးသားပြီပထမအဆုံးကတော့စုပ်ဖြစ်ချက်တွေပြောတဲ့အခါမှာ where plus verb 1သုံးတယ် offer skeleton တွေပြောတဲ့အခါမှာလည်း where plus verb 1သုံးနောက်တစ်ခု promises ဂတိတွေကိုပြောတဲ့အခါမှာလည်းကျွန်တော် where plus verb 1သုံးတယ်example အနေနဲ့ဆိုလို့ရှိရင် I will pay you back tomorrow ငါမျိုးမနေ့ဖြတ်ပြန်ပေးမယ်လေနေ့ဖြတ်ပြန်ပေးမယ်ခတိပေးရအဲ့အမျိုးပြောတာဖြစ်တဲ့အတွက်ကျွန်တော် will plus verb 1ကိုသုံးတယ် will pay နောက်ခု I will email you by Friday ငါမျိုးတောက်ကြနေမတိုင်ဘူးသူကဘိုင်နဲ့ပြောလိုက်လို့ရှိရင်နောက်မှာ yes တစ်ခုဘိုင်အဲ့နဲ့မတိုင်ဘူးလို့ပြောတာဥပမာ by Friday ဆိုရင်တောက်ကြမတိုင်ဘူး by Saturday ဆိုလို့ရှိရင် Sunday မတိုင်ဘူး by 50ဆိုရင်15ရက်နေ့မတိုင်ခင် by Sunday ဆိုရင်တနင်္ဂနွေနေ့မတိုင်ခင်အဲ့လိုလေးသုံးလို့ရတယ်ပေါ့နော်ဒါအချက်ပြန်ပြောပြတာပေါ့နော်ငါဆိုရင် I will email you by Friday တောက်ကြနေမတိုင်ဘူး email ပို့ပေးမယ်လေဒီနေရာမှာလည်း email ဆိုတာကချက် email ပို့သည်ဆိုရယ် verb အနေနဲ့သုံးထားတာဟုတ်ပြီနော် noun လည်းသုံးလို့ရတယ် verb လည်းသုံးလို့ရတယ်အဲ့တော့ကျွန်တော်ဒီမှာဆိုလဲ promises ဂရီကိုပြောတာဖြစ်တဲ့အတွက် where plus verb 1 where email ရမယ်နော်အဲ့ email က noun ကြီးကိုဘာလို့ဒီလိုမျိုးသုံးထားလဲဆိုရင် email က verb အနေနဲ့သုံးနေဆိုတာကိုပြောပြထားရမယ်နော်နောက်ကတော့ predictions ခန့်မှန်းချက်တွေကိုပြောတဲ့အခါမှာလည်းကျွန်တော် where plus verb 1သုံးတယ်ဒီမှာဆိုရင် I think it will rain soon ချာငယ်မိုးရရမယ်လို့ထင်တယ်ဒါ predict လုပ်လိုက်တာခန့်မှန်းလိုက်တာလေသူကြိုပြီးတော့ခန့်မှန်းလိုက်တာကြာရင်မိုးရအောင်ထင်တယ်ဆိုပြီးခန့်မှန်းလိုက်တာအဲ့လိုမျိုးပြောချင် where plus verb 1 where rain ဒီနေရာမှာလဲ rain က verb အနေနဲ့သုံးထားတာနော်နောက်တစ်ခု you will be satisfied with our service ကျမတို့ဝန်ဆောင်မှုတည်ကျနေမှာပါကျမတို့ဝန်ဆောင်မှုတည်ကျနေမယ်ဆိုပြီးတော့ဘာလုပ်လိုက်တာလဲခန့်မှန်းလိုက်တာဟုတ်တယ်မလားကျမတို့ဝန်ဆောင်မှုကိုတည်ကျနေမှာပါဟုတ်ပြီနော်အဲ့တော့ကျွန်တော် where plus verb 1ပေါ့နော်ဒါပေမဲ့ဒီမှာကျတော့သူက will be verb 1ဆိုတာကြာသူက passive နဲ့သုံးထားတာဆိုတော့လေရမလားဟုတ်ပြီနော်နောက်တစ်ခုအဲ့တော့ကျွန်တော်ဒီမှာဆိုရင်၄မျိုးရှိမယ်အဲ့တော့ future simple ဝယ်မှာဆိုလို့ရှိရင်ဆုံးဖြတ်ချက်တွေပြောတဲ့အခါမှာသုံးတယ်ပြီးရင် offers challenge တွေပြောတဲ့အခါမှာသုံးတယ် promises တွေပြောတဲ့အခါမှာသုံးတယ် predictions ခန့်မှန်းချက်တွေပြောတဲ့အခါမှာသုံးတယ်အဲ့ဆိုရင်တော့ကျွန်တော်ဝယ်နဲ့တွေ့သုံးတာဟုတ်ရမယ်လို့ထင်တယ်ပေါ့နော်ဒီမှာလည်း example sentence တွေရှိတယ်အဲ့တော့ဒီတစ်မျိုးကိုတစ်ခုစီပေါ့နော်ကိုက example sentence တွေရေးကြည့်လို့ရတယ်ကို decision မှာဆိုရင်ဘယ်လိုဝယ်နဲ့သုံးမလဲပြီးရင် offers မှာဆိုဘယ်လိုသုံးမလဲ promises မှာဘယ်လိုသုံးမလဲ prediction မှာဘယ်လိုသုံးမလဲဆိုတော့ကိုကလိုရေးကြည့်မယ်ဆိုရင်ပို့ပြီးတော့မှတ်မိလွယ်မယ်အဲ့တော့ future simple ရဲ့ဝယ်ကတော့ပြီးသွားပြီနောက်တစ်ခု going to ကကြတော့ကိုကဝယ်ကလုံးလိမ့်မယ်ပေါ့ဒါငါလုံးလိမ့်မယ်ဟိုကလုံးလိမ့်မယ်မကြခင်အဲ့ဒါလုံးလိမ့်မယ်အဲ့လိုမျိုးပြောတာ going to ကကြတော့လုံးတော့မှာမကြခင်မှာငါအဲ့ဒါကိုလုံးတော့မှာအဲ့ဒါကိုဖြစ်တော့မှာအဲ့လိုမျိုးပြောချင်တာအတူတူပဲ future simple အနာဂတ်မှာဖြစ်မဲ့ဟာကိုပြောတာပဲဒါပေမဲ့ going to ကကြတော့ပို့ပြီးတော့နော်ပို့ပြီးတော့တေးချရဲပေါ့ဝယ်နေရှင်ကြတော့လေပို့တေးချရတာဖြစ်မှာတေးချရဲပေါ့အဲ့လိုပုံစံမျိုးကိုပြောချင်တာရှာမလားဒါပေမဲ့တို့နှစ်ခုလုံးတော့ future ကိုပြောတဲ့အခါမှာတောင်းတာပေါ့နော်ဒါဆိုရင်
going to ကဘယ်လိုလဲဆိုရင် subject plus MSR plus going to plus buff 1ပေါ့ဟုတ်ပြီနော် I ဆိုရင် I'm going to you ဆိုရင် you are going to we ဆိုရင် we are going to they ဆိုရင် they are going to he ဆိုရင် he is going to she ဆိုရင် she is going to it ဆိုရင် it is going to အဲ့ဒါလေးကိုပြန်ကြည့်မယ်ပေါ့နော်အဲ့ဒါလေးမှတ်ထားမယ်အဲ့တော့ subject plus MSR plus going to plus buff 1ဟုတ်ပြီနော်ပထမဆုံးအနေနဲ့သူကလည်း predictions ခံမှန်းချက်တွေကိုပြောတဲ့အခါမှာ going to ကိုသုံးရပေါ့အဲဆိုရင် I think it is going to rain soon အကြမ်းမိုးရတော့မယ်လို့ထင်တယ် predict လုပ်လိုက်တာခံမှန်းလိုက်တာအဲ့ဒါကိုပြောရဖြစ်တဲ့အတွက် Cheryl going to ကိုသုံးထားတယ်အဲ့တော့ it's going to rain it's going to rain ရမယ်နော်နောက်တစ်ခု you are going to be satisfied with our service ဒါလည်းအပေါ်မှာဝင်တဲ့သုံးထားတဲ့စာကြောင်းပဲအဲ့ဒါကို Cheryl ကိုပြန်ပြီးတော့ going to နဲ့ပြောင်းသုံးထားတယ်အဲ့တော့ you ဆိုတော့ you are အဲ့တော့ are going to be satisfied ရမယ်နော်အဲ့ဆိုလို့ရှိရင်ဒါကပထမဆုံးခံမှန်းချက်ပြီးသုံးတယ်နောက်တစ်ခုကတော့ plans and intention နဲ့ plans and intention ဆိုတာအစီအစဉ်နဲ့ယူရချက်ဒါလုပ်ဖို့စီစဉ်ထားတယ်ဟိုမှာဒါလုပ်ဖို့အစီအစဉ်ရှိတယ်ပြီးရင်ဒါမှမဟုတ်ဒါလုပ်ဖို့ယူရထားတယ်အဲ့လိုမျိုးအခြေအနေမှာကျွန်တော် going to နဲ့တုံးဝယ်နဲ့မတုံးဘူးเนาะဒီမှာကျ plans တွေ intentions တွေအဲ့လိုမျိုးပြောချင်ကြ share subject plus MSR plus going to plus buff 1နဲ့တုံး example နဲ့ဆိုလို့ရှိရင် I'm going to run every morning အမနက်တိုင်းထပ်ပြီးတော့သူမနက်တိုင်းထပ်ပြီးတော့မယ်ဆိုပြီး plan ချထားတယ်သူမနက်တိုင်းစပြီးတော့မယ်ဆိုပြီးရည်ရွယ်ထားတယ်အဲ့လိုမျိုးပြောချင်တာဖြစ်တဲ့အတွက်ကျွန်တော် going to plus buff 1တုံးထားတယ် I'm going to run every morning ငါ going to run ရမယ်နော်ဒီ going to ဘာရဲ့ခါရီသူတို့ကားဝယ်တော့သူတို့ကားဝယ်ထားမယ်ဆိုပြီးတော့ season ထားရဲ့ရည်ရွယ်ထားတယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကျွန်တော် going to နဲ့တုံးထားတယ် going to buy ရှာမယ်နော်နောက်တစ်ခု Heather is going to quit her job Heather သူ့လုပ်ကနေထွက်တော့မယ် quit ဆိုတာကထွက်တာပေါ့နော်အဲ့တော့ Heather is going to quit her job ဆိုတာသူမိုင်းအလုပ်ကနေပတ်မယ်ဆိုပြီးသူကရည်ရွယ်ထားရဲ့စီစဉ်တာအဲ့လိုမျိုးဖြစ်တဲ့အတွက်ကျွန်တော် going to နဲ့သုံးထားတယ်အဲ့တော့ is going to quit ရမယ်နော်အဲ့တော့ဒီမှာ string going to ကိုဘယ်လိုနေရာမှာသုံးလဲဆိုရင်ပို့ပြီးတော့ပေါ့နော်ခံမှန်းချက်တွေမှာသုံးတယ်ပြီးလို့ရှိရင်အစီအစဉ်နဲ့ရည်ရွယ်ချက်တွေအဲ့မှာသုံးတယ်ဒါဆိုရမယ်နော်အဲ့ဆိုရင် going to လည်းရပြီ future simple တွေနောက် future simple တွေမှာဘာသွားသုံးသေးလဲဆိုတော့ present continuous tense ကျတော့အရင်က present continuous tense ကိုသင်မှုရလေဟုတ်တယ်အဲ့ဒါကိုလည်းကျတော့အနာဂတ်မှာသူကအရင်သင်ထားမှုတာအပြင်ဘာထပ်တိုးမလဲဆိုတော့အနာဂတ်မှာကိုလုပ်မယ်ဆိုပြီးတော့တိတ်ချာစီစဉ်ထားတာလုံးဝတိတ်ချာစီစဉ်ထားအဲ့လိုမျိုးတွေကိုလည်းကျတော့present continuous tense ဆိုပြီးတော့သုံးတယ်နော် present continuous tense ကိုဒီမှာလည်းသုံးတယ်ပေါ့ငါဆိုလို့ရှိရင်child present continuous ကတိပြီးသားပေါ့နော်subject plus MSR plus buff ing နိမှာဆိုရင် fixed arrangements တဲ့လုံးဝစီစဉ်ပြီးသားအရာတွေတိကျတယ်လောက်ကိုတော့မဖြစ်ကိုဖြစ်မှာဆိုပြီးစီစဉ်ထားတဲ့အရာတွေအနာဂတ်မှာပေါ့နော်အဲ့လိုမျိုးပြောချင်တာအဲ့မှာ example အနေနဲ့ဆိုလို့ရှိရင် I'm having dinner with Rose on Friday တောက်ကြနေမှာ Rose နဲ့အတူတူ dinner စားမှာညစာစားမှာပေါ့အဲ့သူလုံးဝတေချာတယ်တောက်ကြနေမှာ Rose နဲ့အတူတူညစာစားမယ်ဆိုတာတေချာတယ်လုံးဝစီစဉ်ထားတယ် fix ဖြစ်တယ် fix ဆိုတာလုံးဝတိကျပေါ့နော် arrangement ဆိုတာစီစဉ်ထားတယ်အဲ့လိုမျိုးပေါ့ဟာတွေကိုပြောတာပေါ့ဒီမှာဆိုလို့ရှိရင်လည်းတောက်ကြနေမှာ Rose ညတာစားဖို့စားမှာသူတေချာစီစဉ်ပြီးသွားပြီအဲ့လိုမျိုးပြောချင်တာဖြစ်တဲ့အတွက်ကျွန်တော် present continuous လည်းတောင်းထားတယ် I'm having dinner and I'm having ရမလား I'm having ဟုတ်ပြီနော်နောက်တစ်ခု we are going to the beach this afternoon ဟာဒီနေ့နေ့မှာကမ်းခြေကိုသွားမှာဒီနေ့နေ့မှာကမ်းခြေကိုသွားမယ်ဆိုပြီးတိတ်ချာချာကို arrange လုပ်ထားတယ်တိတ်ချာကိုစီစဉ်ထားတယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကျွန်တော် present continuous ကိုတောင်းထားတယ် are going to ရမယ်နော်နောက်တစ်ခု the plane is arriving at 3 o'clock လင်းရ3နာရီမှာစိုက်လင်းရ3နာရီမှာစိုက်မယ်ဆိုပြီးတော့တိတိကျကျရှိရပါတိကျကျပြောထားတယ်အဲ့လိုမျိုးဖြစ်တဲ့အတွက် Cheryl present continuous ကိုသုံးထားတယ် is arriving ရမလား is arriving ဒီမှာဆိုရင် I'm having are going ရမယ်နော်အဲ့လိုရှင်နော် Cheryl future simple ထဲမှာ present continuous ကိုဘယ်လိုသုံးလဲဆိုတာကိုလည်းပြီးသွားမယ်ထင်တယ်ပေါ့အဲ့တော့ပြန်ပြောကြည့်မယ်ဆိုရင် future simple မှာက3ခုခွဲတယ်3ခုကပါလဲဆိုရင် where ရဲ့ going to ရဲ့ present continuous ရဲ့ where နဲ့တွဲသုံးတာကြတော့ decisions တွေပြီးရင်နောက်ပါလဲ offers တွေပြီးရင်နောက်တစ်ခု promises တွေနောက် prediction where နဲ့သုံးတယ် going to ကကြောင့်ပို့ပြီးတော့နည်းနည်းလေးတော့အသေးကြတယ် prediction တွေသုံးမယ်ပြီးလို့ရှိရင်နောက်တစ်ခုက prediction တွေပြီးလို့ရှိရင်နောက်ဘာတော့သေးလဲ going to ကနောက်ဘာတော့သေးလဲဆိုလို့ရှိရင်ပို့ပြီးတော့ပေါ့နော်သူဘယ်ပြောမလဲလုံးဝ plan ချထားတယ်လုံးဝသူ့ရဲ့ plan intention ပေါ့နော်အဲ့လိုဟာတွေကိုပြောရင်လည်း going to ကိုသုံးမယ်
ဟုတ်ပြီနော်တော့သူရဲ့ plan နဲ့သူရဲ့ intention နဲ့အစီအစဉ်တွေရွေးချက်တွေပြောရင် grade 2ကိုသုံးမယ်နောက်ဆုံးအနေနဲ့တော့ share အရင်ကလည်းသင်မယ် breadth of continuous tense လေးကိုလည်းသုံးမယ်အဲ့ဒါကြောင့်ဘယ်လိုနေရာလဲဆိုတော့ fix arrange ဒီလိုရှာစီစဉ်ထားတဲ့ fix arrangements တွေပေါ့နော်စီစဉ်ထားမှုတွေအဲ့ဒါတွေကိုပြောခြင်း present continuous ကိုသုံးမယ်ကဲဒါဆိုလို့ရှိရင်တော့ share future simple ကိုဘယ်လိုမျိုးရှိလဲပြီးအဲ့ဒါကိုဘယ်လိုသုံးရလဲဆိုတာကိုတိတိကျကျနားလည်သွားမယ်ပြောနေတယ်ပေါ့နော်အဲ့တော့ကိုကထုံးစံတိုင်းပဲဝယ်ဆိုရင်လည်းဝယ်နဲ့တုံးတဲ့ပုံစံလေးကိုမျိုးတစ်ချောင်းစီရောအနေနဲ့ရေးကြည့်မယ် green 2ဆိုလည်းအဲ့လိုရေးကြည့်မယ် present continuous မှာလည်းရေးကြည့်မယ်ပေါ့နော်အဲ့ဆိုရင်လည်းထုံးစံအတိုင်းချက်ပြောနေကြလို့ပဲမြင်များရေးကြည့်လို့ရှိရင်ပို့ပြီးတော့မှတ်မိတွေ့ဒီ tense တွေကိုလေအဲ့ဆိုလို့ရှိရင် future simple ပြီးပြီအဲ့ဆိုတော့နောက်ထပ် video လေးမှာပြတွေ့ပါမယ်စာတေချာကြည့်ထားပါ tense တွေမရောအောင်တတိချာတစ်မျိုးကိုပေါ့နော် sentence တွေတိစောက်ကြည့်အဲ့ဆိုရင်တော့ကိုတစ်ခုပြီးလိုက်တစ်ခါပေါ့နော် sentence တွေတိစောက်ကြည့်အဲ့ဆိုရင်တော့မရောဘူးပေါ့နော်ဘာလို့လဲဆိုကိုရေးကျင့်မှုလေဆိုတာလေကဲအဲ့ဆိုနောက်ထပ် video မှာပြတွေ့ပါမယ် bye bye